ေလ6ရက်နေ့ညပိုင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ဒီကနေ့သတင်းတွေမှာတော့ဒဂုံမြို့တောင်ပိုင်းမြို့နယ်စမှုဆောင်နှစ်ရှိပါကိဆိုင်ရုံမီးလောင်ကျွမ်းမှုမှာခြင်ဆဲကွန်မှာတစ်ဆင့်လောင်ကျွမ်းခဲ့တယ်ဆိုတဲ့သတင်း။ရက်ကွက်သို့မဟုတ်ကြေးရောက်အုပ်ချုပ်ရေးမှုရွေးချယ်ရမှာပုံမကောင်းမှုနဲ့အချက်အလက်တွေပါဝင်တဲ့ဥပဒေကြမ်းကိုဆွေးနွေးဖို့အစိုးတင်သွင်းတယ်ဆိုတဲ့သတင်း။စမှုဆောင်မြေကွက်ဈေးနှုန်းမြင့်မာတာဟာဆိုင်ရုံအလုံးုံတွေပေါ်ပေါ်ဖို့ခက်ခဲစေတယ်ဆိုတဲ့သတင်း။လူမြင်ကွင်းမှာရိုးသားကြသလိုမမြင်ကွင်းရမှာလည်းရိုးသားကြဖို့ရည်ရွယ်ပြီးဖွင့်လှစ်တဲ့ရန်ကုန်မြို့ကရောင်းသူမဲအေးဆန်ဆိုတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မေလ9ရက်နေ့ညပိုင်းကဖြစ်ပွားခဲ့တဲ့ဒဂုံမြို့တောင်ပိုင်းမြို့နယ်စမှုဆောင်နှစ်ရှိပါကေးဆက်ရုံမီးလောင်ကျွမ်းမှုမှာခြင်ဆဲကွင်းမှာတစ်ဆင့်စတင်လောင်ကျွမ်းခဲ့တာဖြစ်တယ်လို့သိရပါတယ်။မီးလောင်မှုဟာခြင်ဆဲကွင်းမီးကတစ်ဆင့်ကူးဆက်လောင်ကျွမ်းခဲ့ကြောင်းစစ်ဆေးတွေ့ရှိခဲ့တယ်လို့မြန်မာနိုင်ငံမီးတပ်တပ်ဖွဲ့ဒုတိယညွှန်ကြားရေးမှူးဦးတော်ရာကမေလ6ရက်နေ့က11ရုပ်တံကိုပြောပါရယ်။ဒီလိုမီးရနေတဲ့ဆင်းဖွဲ့ဝေါ်ကြပြီးမီးစလောင်ပါ။ဒီကတနက်စလောင်မလောင်ပါဘူး။ဘာမှမလောင်ဘူး။ဒီနေ့ကိုတွန်းတောင်းကြရမှာဖွဲ့အောက်မှာရှိတဲ့ဒီဖွဲ့တို့တို့ပါလေ။ဒီသူတို့လွှတ်လာမှုဖွဲ့ဝေါ်ကြပြီး။အဆောင်က60အဆက်ွယ်ဒီကြောင့်အာဒီတာခွဲရယ်နောက်ပြီးတော့ဒီနေ့60မြေဆိုင်သမိုးတခုအဲ့ဒါပါသွားတယ်ဟုတ်တယ်နောက်ပြီးတော့ဟိုကုံကျန်းပေါ့သူ့ဟိုအဝကုံကျန်းနည်းနည်းလောက်ခါရယ်သူတို့စစ်ကုံကျန်းပေါ့ဟုတ်ကဲ့ဆရာဒီဟိုပကာဝါလေးချက်စာသူရောတော့မစောဦးနဲ့သူမျက်စိနဲ့ကျပ်သိတဲ့အားပဲကျိုးကျိုးစီတင်းရတာကကျိုးကျန်တဲ့မြေသက်တာတော့သူဒီမနေ့ရှင်းနိုင်တော့မှာနော်ဟုတ်ကဲ့ဆရာရှင်းနိုင်တော့မှာပြီးတော့ level ဖို့နေနေမပေါ်ဘူးသူတို့အဲ့ဆိုင်ရုံတစ်ခုပဲဘေးကသနားဆိုင်ကိုကြီးတယ်အဲ့ဒီပဲလည်းမကူးမခံရဘူးနည်းနည်းလေးပဲမိရချင်တာသနားဘက်ကလည်းသူတို့ဖွဲ့ကူတော်ဘက်ကထောင်ဖို့လေးနည်းနည်းဟတ်ချာတယ်ဖွဲ့တော်မှမြို့လောက်ပါဒီမီလာမှုမှာမေလ9ရက်နေ့ည8နာရီအချိန်ကတကုံမြို့တက်တောင်ပိုင်းမြို့နယ်63ရက်ကွက်စက်မှုဆောင်နှင့်စစ်တောင်းလက်ရှိပါကေးဆက်ရုံမှာခြင်ဆဲခွင်မီးကနေတဆင့်လှစာတွေကိုကူးဆက်ခဲ့ပြီးမီးလောင်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်။မီးလောင်မှုမှာမီးထောက်ကြီးတွေကိုတွေ့မြင်ရပြီးမီးလောင်မှုအဆင့်ကို level 4တက်မှတ်ခဲ့ပြီးည12နာရီဝန်းကျင်မှာမီးငှိမ့်တက်နိုင်ခဲ့တာဖြစ်ပါတယ်။မီးလောင်ကျွမ်းမှုကြောင့်ပါကင်းဆက်ရုံအပါအဝင် RC နှစ်ထပ်ခွဲအဆောက်အုံနဲ့ပစ္စည်းကိုတောင်တို့မီးလောင်ကျွမ်းခဲ့ပါတယ်။ဆုံးရှုံးမှုတန်ဖိုးဟာ7,150ဖြစ်တယ်လို့မြန်မာနိုင်ငံမီးတပ်တပ်ဖွဲ့ဒုတိယညွှန်ကြားရေးမှူးဦးတော်ရာကပြောပါတယ်။ဒီမီးလောင်မှုကိုမီးတပ်တပ်ဖွဲ့က level 4ရင်အုပ်စုနဲ့နှိမ့်သက်ခဲ့ရပြီးဖြစ်စဉ်အတွင်းမီးတပ်တပ်ဖွဲ့ဝင်6ဦးဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီမီးလောင်မှုကိုမီးတပ်တပ်ဖွဲ့က level 4ရင်အုပ်စုနဲ့မီးငြိမ့်သက်ခဲ့ရပြီးဖြစ်စဉ်အတွင်းမီးတပ်တပ်ဖွဲ့ဝင်6ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ရက်ကွက်သို့မဟုတ်ကြေးရအုပ်ချုပ်ရေးမှုဥပဒေကိုတတိယအကြိမ်ပြင်ဆင်တဲ့ဥပဒေကြမ်းကိုမြို့သားလွတ်တော်မှာဆွေးနွေးဖို့အတွက်ဗကိုးတိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်6မှာဦးမင်းဦးကအဆိုတင်သွင်းခဲ့ပါတယ်။အဲ့ဒီအဆိုကိုတော့ဒုတိယအကြိမ်မြို့သားလွတ်တော်ပထမပုံမှန်စီဝေ21မြောင်းနေ့မှာတင်သွင်းခဲ့တာဖြစ်ပါတယ်။ပါတီစုံဒီမိုကရေစီစနစ်နဲ့ဒီမိုကရေစီစံနှုန်းများကန့်ညီတဲ့ရက်ကွက်သို့မဟုတ်ကြေးရအုပ်ချုပ်ရေးမှုများကိုခန့်အပ်တောင်းဝေပေးနိုင်ဖို့အတွက်တတိယအကြိမ်ပြင်ဆင်တဲ့ဥပဒေကြမ်းကိုဆွေးနွေးဖို့အဆိုတင်သွင်းခဲ့တာဖြစ်ပါတယ်။ဆွေးနွေးဖို့ဆိုတင်သွင်းတာနဲ့ပတ်သက်ပြီးဦးမင်းဦးကအခုလိုပြောပါတယ်။ဒါအများပြောနေတဲ့ဒီအများစိတ်ဝင်စားတဲ့ဥတွေပေါ့နော်။နေရာတွေမှာဒီအုပ်ချုပ်ရေးမှုရွေးချယ်တဲ့အခါမှာစောစောဟိုအဂရီတွေရှိတယ်။နောက်ကဒီဟိုပေါ့ဟိုတော့မတရားမှုတွေရှိတယ်။ဒီမိုကရေစီအပြည့်အဝမရှိဘူး။အဲနောက်ကဒီသက်ဆိုင်ရာဒီရမီရဖာငါဦးဥဆောင်ကောင်မတီစရွေးကြတဲ့အားနည်းချက်တွေရှိတယ်ဆိုတာတွေကအုပ်ချုပ်ရေးရတဲ့အချိန်မှာအများကြီးဒါတွေကြားနေအဲ့တော့ဒါတွေကိုတတ်နိုင်ဆုံးစောစောလို့ပေါ့စင်စုမှုတယောက်စီတယောက်စီပဲရွေးချယ်ပြီးတော့ဒီစင်စုမှုတွေကပဲမဲပေးရမယ်ဆိုလို့ရှိရင်အဲ့တော့ဒီဥပမာပေါ့စင်စုမှုအုပ်စုတစုမှာလူအယောက်စင်စုမှု50ရှိတယ်ပေါ့50ရှိတယ်ဆိုလို့ရှိရင်ငွေကြေးတတ်နိုင်တဲ့သူကလူအယောက်အစိတ်လောက်ကိုသူစီယုံထားနိုင်လိုက်ရင်နောက်ဆုံးဒီအယောက်အစိတ်လောက်ကိုပဲသူဝယ်မယ်ပေါ့အဲ့ဒါဆိုလို့ရှိရင်လေဒါသူ့အတွက်ကဖြစ်နိုင်တဲ့အနေအထားမျိုးရှိတာအဲ့ဒါမျိုးဒီမပေါ်ပေါ့အောင်အခုတို့ဒီပုံမှာလည်းနည်းနည်းဟိုပြင်ဆင်ချက်တွေတင်သွင်းထားပါတယ်အဲနောက်တစ်ခါဒီအုပ်ချုပ်ရေးမှုဟိုပေါ့ဒီတက်တန်းဆိုလို့ရှိရင်ဒီမှာအနည်းဆုံးဟောလာအခြေကျနေတိုင်းမှုဟို10နှစ်ဆိုတဲ့ဥစ္စာမျိုးကတစ်ဆက်တစ်ဆက်တည်း10နှစ်ဆိုတာကတော့နည်းနည်းဟိုများလွန်းတယ်လို့ဆရာတို့ထင်တယ်ဘာကြောင့်လဲဆိုတော့ဒီဒေတာသားတယောက်ဖြစ်တယ်
မအသက်20အစိတ်လောက်ထိဒီမှာနေခဲ့ဦးတယ်တခြားတနေတဲ့အချိန်မှာနိုင်ငံခြားမှာသွားပြီးတော့၄၅၆၈ခုနဲ့နေမယ်ဒါပေမဲ့တခြားတနေတဲ့အချိန်မှာသွားပြီးတော့သူအလုံးလောက်ကင်နေမယ်ဆိုလို့ရှိရင်သူပြန်လာတဲ့ကသူ့ကိုဆယ်နှစ်မပြည့်လို့ကန့်သက်ချက်ဆိုတဲ့ဥစ္စာဒါကများတယ်ဗျဟောမရှိလျော်ဘူးပေါ့အားကြောင့်မလို့ဒါတို့ဒီတက်တန်းဆက်ဆက်တဲ့အဲ့တက်တန်းကန့်သက်ချက်ကိုလည်းဆရာတို့ short ချနိုင်လို့ဆရာတို့ဒါအောင်လဲပြင်ဆင်ချက်အစိုးတင်သွင်းထားပါတယ်အဲ့ဒီအဆိုကိုအမျိုးသားလွတ်တော်မှာဆွေးနွေးဖို့အတွက်ကန့်ကွက်သူမရှိတာကြောင့်အတည်ပြုခဲ့ပါတယ်။ရက်ကွက်တော့မဟုတ်ကျေးရွာအုပ်ချုပ်ရေးမှုဥပဒေကို2012ခုနှစ်ဖေဖော်ဝါရီလ24ရက်နေ့ကပထမအကြိမ်ပြည်ထောင်စုလွတ်တော်မှာအတည်ပြုခဲ့တာဖြစ်ပါတယ်။အဲ့ဒီဥပဒေကို2012ခုနှစ်မတ်လ12ရက်နေ့ကပထမအကြိမ်ပြင်ဆင်ခဲ့ပြီးဒုတိယအကြိမ်ဖြင့်2016ခုနှစ်ဇန်နဝါရီလ20ရက်နေ့ကပြင်ဆင်ခဲ့တာဖြစ်ပါတယ်။စမှုဆောင်မြေကွက်တွေဈေးနှုန်းမြင့်မာတာဟာအလောက်ကန်အခွင့်အလမ်းတွေအများပြားဖန်တီးပေးနိုင်တဲ့စက်ရုံအလုပ်ရုံတွေပေါ်ပေါက်ဖို့အတွက်အဟန့်အတားဖြစ်စေတယ်လို့မြို့ပြစီမံကိန်းပညာရှင်ဒေါက်တာကျော်လက်ကပြောကြားလိုက်ပါတယ်။ဒီလိုဈေးနှုန်းမြင့်မာလာတာဟာ၎င်းမြေကွက်တွေကိုကုမ္ပဏီတစ်ခုကလဝကြီးအုပ်ထားတာအကြောင်းဖြစ်ပြီးစက်မှုမြေတစ်ကွက်ကိုစက်သိန်းပေါင်း4000မှ6000အထိဈေးပေါင်နေကစက်မှုမြေကွက်40ရာခိုင်နှုန်းဟာအသုံးချခြင်းမရှိဘဲလစ်လက်နေပါတယ်လို့ဒေါက်တာကျော်လက်ကဆိုပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့တိုင်းပြည်ရဲ့ထုတ်လုပ်မှုစွမ်းအားကိုဓာတ်ရဲအထောက်အကူပြုတဲ့စက်ရုံအလုပ်ရုံတွေပေါ်ပေါက်ဖို့စ조사ပေးစီလိုကြောင်းဒေါက်တာကျော်လက်ကတိုက်တွန်းပြောကြားသွားပါတယ်။အခုအချိန်မှာတော့ရန်ကုန်မြို့မှာနေထိုင်သူ900ခန့်လုံးခန့်သာစက်မှုကဏ္ဍမှာလုကင်နေရလို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးမြို့ပြစီမံကိန်းပညာရှင်ဒေါက်တာကျော်လက်ကရန်ကုန်မြို့တော်စီပင်သားရေးကော်မတီကိုတင်ပြဆွေးနွေးခဲ့တဲ့ရန်ကုန်မြို့တော်ဗတ်စုံဖွံ့ဖြိုးရေးဆိုင်ရာအချက်အလက်တွေကိုရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တွေနဲ့တပ်မတော်သားလွှတ်တော်ကိုယ်စားလှယ်တွေရန်ကုန်မြို့တော်စီပင်သားရေးကော်မတီဝင်တွေနိုင်ငံတကာနဲ့ပြည်တွင်းအရက်ဖက်အဖွဲ့အစည်းတွေပြည်တွင်းပြည်ပပညာရှင်တွေနဲ့သတင်းမီဒီယာသမားတွေကိုရှင်းလင်းပြောကြားခဲ့ပါတယ်မေလ9ရက်နေ့မှာရန်ကုန်မြို့တော်ခမ်းမမှာပြုလုပ်တဲ့ရန်ကုန်မြို့ဗတ်စုံဖွံ့ဖြိုးမှုအခြေခံအချက်အလက်တွေနဲ့အဆိုပြုချက်များဆွေးနွေးပွဲမှာအခုလိုရှင်းလင်းပြောကြားသွားခဲ့တာဖြစ်ပါတယ်။ယခုအချိန်မှာတော့ရန်ကုန်မြို့ဗတ်စုံဖွံ့ဖြိုးတိုးတက်ရေးအတွက်ရန်ကုန်မြို့ပြင်ပပတ်လန်းကြီးဖောက်လုပ်ဖို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့နဲ့ရန်ကုန်မြို့တော်စီမံသားရေးကော်မတီတို့ကလက်ခံတည်ပြုပြီးဖြစ်တယ်လို့သိရပါတယ်။လူမှုကွန်ရက်စာမျက်နှာမှာတစဉ်ပြည်သူတွေကြားစိတ်ဝင်စားမှုမြင့်တက်နေတဲ့ရောင်းသူမဲ့အေးဆန်ကိုရန်ကုန်မြို့လမ်းတော်မြို့နယ်ရှိဝါဒန်းလမ်းမကြီးပေါ်မှာမေလ6ရက်နေ့ကပထမဆုံးစတင်ဖွင့်လှစ်လိုက်ပါတယ်။အဆိုပါရောင်းသူမဲ့အေးဆိုင်ကိုလူငယ်3ဦးကဖွင့်လှစ်တာဖြစ်ပြီးဒီလိုလှုံ့ရှားမှုပြုလုပ်တာဟာပြည်သူတွေရဲ့ဇာရိတပိုင်းကိုပုံမကောင်းလာစေဖို့ဖြစ်တယ်လို့ဆိုပါတယ်။အဆိုပါရောင်းသူမဲ့အေးဆိုင်ကိုမတ်တင်ငွေကျပ်3,000,000နဲ့ဖွင့်လှစ်ထားတာဖြစ်ပါတယ်။ဟိုရွေးချက်ကတော့ဒီ idea ကကျွန်တော်တို့စတာတော့မဟုတ်ဘူးဗျ။ဟုတ်ဟုတ်တကယ်တော့ရန်ကုန်မှာမီးသွေးဆိုင်ဟုတ်နေနေကုန်းမှာဖွင့်လှစ်နေနေကုန်းမီးသွေးဆိုင်ပြီးတော့ဒီကျိုရင်နဲ့ရည်တမ်းပေါ့အဲ့တော့မန်းလေးမှာစပွင့်လာဟုတ်ကဲ့ကို1ဆိုတော့ကျွန်တော်အကိုကြီးရဲ့ဒီနေ့ဆိုတော့4ရက်ရှိသွားတယ်5ရက်ရှိသွားပြီဆိုတော့ဆိုတော့သူ့စီရမှာ idea ရပြီးတော့ကျွန်တော်တို့ကဒီလုပ်ဒီဟာလေးကိုရန်ကုန်မှာလည်းလုပ်ကြည့်ချင်တယ်ဟုတ် activity တခုနဲ့လုပ်မှာဆက်လုပ်ဖြစ်တာရွေးချက်ကတော့အဓိကကျွန်တော်တို့ဘိုးအရင်တော့လို့ပေါ့ဗျာကျွန်တော်ခန့်ငယ်ငယ်အဲ့ကာလာတွေတော့ဒီတဲ့ဆိုင်စီဝိုင်းရစလူတွေကရိုးသားတယ်လို့ပို့ပြောလို့ရတယ်ပေါ့ဟုတ်ကဲ့အခုကစီဝိုင်းကြက်တဲလာလည်းရှိတယ်အခွင့်အရေးတွေပုံများလာတယ်ဒီကကြတော့ကောင်းတာလည်းတူတက်တယ်ဆိုးတာကြတော့လည်းခုနကဆုတ်လို့တာတွေအများကြီးဟုတ်ကဲ့အဲ့ဒါလေးကိုကျွန်တော်ကပြန်ပြီးတော့ကိုရိုတက်နိုင်တဲ့ကျွန်တော်တို့တက်နိုင်တဲ့ဘက်ကကျွန်တော်ပြန်ဆွဲတင်ကြတာပေါ့ဟုတ်ကဲ့ဒီအဓိကကျွန်တော်တို့ကောင်းထဲမှာပေးကြတဲ့ message ကကျွန်တော်တွေအားလုံးကလူမြင်နဲ့လူမြင်ခွင့်မှာလည်းရိုးသားကြမယ်မမြင်ကြွယ်ရမှာလဲယူသားကြအောင်ဒီကအဲ့ message ကိုပေးခြင်းနဲ့ပြီးတော့ပေးခြင်းနဲ့အသက်ပိုင်းခြားအဓိကတော့ကြောင်းတက်နေတဲ့အရွယ်လူငယ်လေးတွေပို့ပြီးပေးခြင်းဟုတ်ကဲ့အခြေခံပညာနဲ့ထက်တန်းတက်နေတယ်သူတို့ကနောက်ပိုင်းကျဟိုဒီကျွန်တော်တို့ရဲ့အနာဂတ်ကြီးကျွန်တော်တို့ရဲ့အသက်ကြီးလာပြီဟုတ်တယ်ဆိုတော့အဓိကပေးခြင်း message ကသူတို့ကိုပေးခြင်းတဲ့အဲ့ဒီအရွယ်ကြီးလေးနဲ့စာလုပ်ဖြစ်တာရေဘူးရအားဖြင့်ပြောရမယ်ဆိုတော့အောင်မြင်မယ်လို့ယူဆပါတယ်ဒါပေမဲ့လည်းအတွေ့အကြုံလေးတခုပေါ့နော်ကျွန်တော်အဲ့လေးလက်ထည့်ပြောခြင်းနဲ့ဒီနေ့ပဲဖြစ်သွားတာမန်းလေးမှာအတီတော့ကျွန်တော်လက်မပြုတ်ပါသေးဘူးဖုန်းမဆက်ဘူးဘာဖြစ်လဲဆိုတော့အဲ့လိုရောင်းတဲ့ဆိုင်စံပတ်စံတွေထည့်ထားတဲ့ပတ်စံမိုးကြီးကိုမပြည့်ပါတယ်တကယ်ဒီလိုလေးတော့ရှိမှာပေါ့ဟုတ်ကဲ့ပြဿနာကတော့ကျွန်တော်ကဟိုအဓိကဟိုငွေအရင်ပြုတ်သွားတယ်ပြုတ်သွားဆိုကျွန်တော်ငွေထက်ရှာမှာပေါ့ဒီဟာဒီကမ်ပိန်းဆက်လုပ်ခြင်းဟုတ်ငွေထက်ရှာဆုထည့်ပြီးဆက်လုပ်ပေါ့နော်ကျွန်တော်နိုင်တဲ့လောက်လုပ်သွားအောင်ပေါ့ဒီလုပ်သွားခြင်းဖြင့်ဘာဖြစ်လဲဆိုတော့ဥမာကလေးမေကတယောက်ကသူ့ကလေးလက်ဆွဲပြီးဆိုင်ရှိရောက်လာမယ်ဗျာ။ညဒါကတော့ရောင်းသူမရှိတဲ့ဆိုင်။တာရီသမီးကြည့်တာ။ကိုကရောင်းသူမရှိဆိုပြီးတော့
ये तो यूँ तो बालों में तो डॉग तो क्ले सोमा को यार ठीक है तो तमी तो नहीं यार यूँ तो ये तंगे तो बुत डॉग है तो संभाल के ला ठीक है चंगुलों जोर डूंगे ये पेज़ ने मैसेज आ रहा है ना बन्या दूर आ चंगुलों अन्ना का चंगुलों टाइम अन्ना का ना लाया वे यूट्यूब तो उगा ले तो ये अम्मी को अकुलू पियो वाले बोलो जो हम ले अली ये तो मैं जो डबो ना दा दा ये ना जिन मियो पुणे फिर आ डबो ना बो तो ये कुछ इंडिया डबो बो काम वाय पुणे सिद्धा ना बो ना संतरे डबो बो ना असो बा यांडू में ए जंगो मंदले मियो माले यकूब पे ट्विन पुणे के भी संगों आसान �